မင်္ဂလာပါအခုစမင်လေးကိုပညာလေးမျှောက်ပေးပါမယ်စမင်ကတော့ဆက်လုံးမြင်ပြီးတော့ဆက်လုံးသေးတဲ့ထဲမှာပါပါတယ်ဒါကိုမှဖြောက်လဲဖြောက်ထားတယ်ဆေးလဲဆိုးတာပူပါတယ်အရင်စမင်ကတော့အပြက်များပြီးပွားနေပါတယ်အဲ့လားလေးကိုကျွန်တော်တို့ဖြောက်ပြပြီးပါဖြစ်ပါတယ်အစအဆုံးလေးပညာလေးမျှောက်ဝေတာပေးမှာဖြစ်လို့အဆုံးကြီးကြည့်ပေးဖို့လည်းတိုက်တွန်းပါတယ်အဲ့ဒါဆိုတော့ကျွန်တော်တို့တွေစလဲကြရအောင်ဒီကိုဖတ်ဖတ်လေးဆွတ်လိုက်မယ်ပြန်ကျွန်တော်တို့ PPT ခန်းစည်းလိမ့်ပေးပါမယ် PPT ခန်းစည်းကိုစပင်နာတဲ့နေရာတွေကိုအဓိကထားပြီးလိမ့်ရပါတယ်အဖျားပိုင်းတွေဆိုရင်ပို့ပြီးတော့လိမ့်ရပါတယ်နှာဆက်သွားအောင်လဲဘီးနဲ့ပြချပေးပါအခုထည့်တဲ့ဆေးကတော့ဖြောင့်သေးပဲဖြစ်ပါတယ်အရင်ကနေစပြီးတော့ထည့်ပေးပါအဖျားပိုင်းကစပင်ကိုတော့လွှတ်ထားပြရမှာဖြစ်ပါတယ်အဖျားကိုဆေးမထိအောင်လက်ကနေဆေးမပေးအောင်လည်းယူဆိုင်ပေးပါဆေးကိုထူထူလေးထည့်ပြီးတော့တလွှာချင်းစီတက်သွားပြီပါဦးရရဲ့အမြင့်လိုက်စပင်ကိုလျှောက်ထားပြီးတော့ဆေးကိုထည့်ပြရမှာဖြစ်ပါတယ်အားလုံးဆေးထည့်ပြီးပြီဆိုရင်စပင်အဆက်နှစ်ခုချာဖို့ရေလေးပြင်နာပြီးလို့ပြပါတယ်ဆေးထူသွားတာလို့ဆေးပုံသွားတာဆိုရင်လည်းအခုလိုမျိုးလေးရေလေးဖြန်းလာမှာဖြစ်ပါတယ်အရင်စပင်ဆေးထဲတာလေးကိုစမ်းကြည့်ပါမယ်တစားအနေနဲ့စခွင့်ရပြီဆိုရင်ကျွန်တော်တို့အဖျားစပင်ဆေးထည့်ပါမယ်အဖျားစပင်ကိုတော့ကျွန်တော်တို့ပုံမှန်ဖြောက်ဆေးတစားပေါင်းဆေးသုံးစားနဲ့ရောပြီးတော့ကျွန်တော်တို့အဖျားပိုင်ကိုဆေးလိုက်ထည့်ပါတယ်အခုဆေးထည့်တာအားလုံးပြီးပါပြီရတဲ့ result လို့လည်းတစ်ခါလည်းပြပြပါမယ်အစအဆုံး result လေးပြီးပါပြီအားလုံးပဲအဆင်ပြေကြမယ်လို့ထင်ပါတယ်အခုလိုကြည့်ရှုပေးကြတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးအများကြီးပဲတင်ပြပါတယ်ခင်ဗျာ